အောင်လာဆန်ကတော့စိန်ခေါ်သူဂျပန်နိုင်ငံကဟန်စီကာဝါကိုထပ်မံအနိုင်ရရှိပြီးကမ္ဘာကိုထပ်မံကာကွယ်နိုင်ခဲ့ပြီဖြစ်ပါတယ်။အောင်လာဆန်ဟာစိန်ခေါ်သူဂျပန်ဟန်စီကာဝါကိုဒုတိယအကြီးအကဲမှအနိုင်ရထိုးသက်ခဲ့တာဖြစ်ပါတယ်။ အလားအစံကတော့သူ့ရဲ့မြေကျွေးဝိတန်ကမ္ဘာချန်ပီယံကွက်ကိုကာကွယ်နိုင်တာအခုဆိုရင်တော့၃ချိန်မြောက်ရှိပြီဖြစ်ပါတယ်။မြေကျွေးဝိတန်ကမ္ဘာချန်ပီယံကွက်ကိုလာအောင်စင်ကိုသူကဟန်စီကာဝါဟာပြီးခဲ့တဲ့နောက်၁၈ခုနှစ်ဇူလိုင်လကရန်ကုန်မြို့မှာကျင်းပခဲ့တဲ့တိုင်ပွဲမှာအလားအစံကိုပထမအကြိမ်စင်ခေါ်ထိုးသက်ခဲ့ပြီးမြေရှုံးနေထားသူတူလည်းဖြစ်ပါရဲ့ရှင်။